အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသိန်းကား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသိန်းကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မလေးခိုင်ဆွေစင်အသင်းရဲ့1385ခုနှစ်အတွက်တနေ့စာဟောစာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေးသိန်းကား channel ကို subscribe မရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းချစ်ပရန်ပေါင်းမြန်မာတက္ကသိုလ် 1385 ခုနှစ်မှာအစအစရရာအစဉ်ပြေချုံးဝေးကြပါစေလို့လဲကျွန်တော်တို့ရဲ့မေးသိန်းက channel ကနေစုမုံကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအကေကူဆက်လက်ပြီးတော့ဆီယမ်မာလေးခိုင်ဆွေစင်သင်းရဲ့တနစ်စာအနှစ်ချုပ်ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာနောက်တစ်ခုကကြတော့ကျွန်မဘာပြောမလဲဆိုတော့ကျွန်မပြောခဲ့တယ်ကိုစာမြန်မာတက္ကသိုလ်မှာ1384ကနေပြီးတော့1385ကိုပူပြောင်းတဲ့အခါမှာဘယ်နှစ်သားသမီးတွေကတောင်းနေဘယ်နှစ်သားသမီးတွေကညံ့နေအဲ့ဒါလေးတွေကိုသိစေခြင်းတဲ့အတွက်အဲ့ဒီခါလေးဆရာမပြောအတူချုံလေးပြောပြပေးမယ်နော်သူကြဆုံးကတော့ဂျာတာပရိသားသမီးဂျာတာပရိသားသမီးတွေဒီအခုနှစ်ဆန်းတရနေ့ရနေ့စပြီးတော့မှဒီတနှစ်တာကာလပတ်လုံးမြမရိုးရအတာတကြံတနှစ်တာကာလပတ်လုံးတခုလားအထီကိုကအားအရန်ကောင်းတယ်ဂျာတာပိသားသမီးတွေဘာသာတရားမြဲမြံစွာလုပ်ကိုင်းပါအဋ္ဌဌာန်တွေကိုမပြတ်မကွက်လုပ်ကိုင်းပါကပို့ပြီးတော့ဘယ်နေရာရောက်ရောက်မျက်နှာပန်းပွင့်လန်းပေးဘယ်နေရာရောက်ရောက်အပြောအဆိုမှာသူများချက်ကိုတာတော်မေးနောက်တော့ဘယ်နေရာရောက်ရောက်ထင်ပေါ်မေးကြော်ကြားမေးနော်အမှုပညာရှင်တွေဆိုတဲ့ဒီတိုင်းပဲဂျာတာပိသားသမီးမိတ်ဆွေတွေပါခဲ့တယ်ဆိုရင်အင်မတန်မှပေါ်လွင်မေးအင်မတန်မှစိတ်ချမ်းသာမေးအင်မတန်မှရောက်တဲ့နေရာမှာဩစာရှိမေးထိုးတောက်မေးလို့တွေ့ရပါတယ်နောက်တစ်ခုကကြတော့တနင်္ဂနွေသားသမီးတွေတနင်္ဂနွေသားသမီးတွေကကြတော့ပို့ပြီးတော့အခုဒီနှစ်ကလည်းအတားစားတာတနင်္ဂနွေဖြစ်တဲ့အတွက်ကြောင့်မလို့တနင်္ဂနွေသားသမီးတွေကလုံးဝအမားမခံတာလုံးဝအမားမခံပါနဲ့တနင်္ဂနွေသားသမီးတွေဘာသာရေးကိုကြံတဲ့နေ့နံဒီထက်ကိုပို့ပြီးတော့ဖိဖိစီစီလောက်ပါခင်မိုးကြီးစေပါကိုပို့ပြီးတော့ရိုသေကိုင်းဆိုင်ပါနေ့စဉ်ခင်မိုးကြီးစေပါကိုလုံးဝမမေ့ပါနဲ့ဒါဆိုရင်တော့တနင်္ဂနွေသားသမီးမိတ်ဆွေတွေဟာမိမိညှော်မှန်းထားတဲ့အတိုင်းကျင်းတည်ပေါက်တတိတာကာလတစ်ခုလုံးကိုအစီအပြေမဲ့အောင်မြင်မဲ့လို့တွေ့ရပါတယ်နောက်တစ်ခုကကြတော့ဗုဒ္ဓဟူးသားသမီးမိတ်ဆွေညာဗုဒ္ဓဟူးသားသမီးတွေကကြတော့စကားပြောဆိုလိုက်တဲ့အခါမှာဩစာအာနာတဲ့အပြစ်ဝပါမယ်။ဥမာတခြားဘယ်နေရာကိုပဲရောက်ရောက်ရောက်တဲ့နေရာတိုင်းမှာဗုဒ္ဓဟူးသားသမီးတွေတခွန်းပြောလိုက်တာနဲ့ကျန်တဲ့နေ့နဲ့သားသမီးပြောလိုက်တာနဲ့လုံးဝမတူဘူး။ဗုဒ္ဓဟူးသားသမီးပြောလိုက်ပြီဆိုတာနဲ့လုပ်ပေးချင်နေတာ၊ကင်ပေးချင်နေတာတခုခုဆိုလို့ချင်းဘာလေးပဲဖြစ်ဖြစ်ပံ့ပိုးချင်လိုက်တာအဲ့လိုမျိုးတွေအများကြီးရရှိပိုင်ဆိုင်ခြင်းမယ်။အဲ့တော့ဩစာအာနာတဲ့အရန်ကောင်းတဲ့ဗုဒ္ဓဟူးသားသမီးတွေကအကြီးကြီးပိုင်းတွေနဲ့အလုပ်လုပ်တဲ့အခါမှာပို၍အဆင်ပြေမယ်၊ပို၍အောင်မြင်မယ်လို့တွေ့ရပါတယ်။နောက်ကွာအင်္ဂါသားသမီးတွေအင်္ဂါသားသမီးတွေကကြတော့မာနတွေကိုရှော့မင်းစိတ်တည်ဟိုကိုယ့်ဘက်ကနေပြီးတော့ဥပမာပေါ်တော့တခုခုဆိုလို့ချင်းငါလုံနိုင်တယ်ဒါလေးကငါဖြစ်ကိုဖြစ်ရမယ်ဆိုတော့စိတ်ချက်ခိုင်မာမှုရှိနေတဲ့သူတွေဆိုရင်ပို၍အောင်မြင်ပြီးယုံကြည်မှုအရန်လွန်ကဲတဲ့သူတွေကြတော့အများကြီးဟိုရရှိစေမယ့်အရာလေးတွေကြတော့လွတ်သွားတတ်တယ်။ဒါကြောင့်မို့ယုံကြည်မှုလည်းအရန်လွန်ကဲလို့မရဘူး။မယုံကြည်မှုလည်းရေထဲမှာမထည့်ထားရဘူး။ဒါအင်္ဂါသားသမီးတွေအတွက်ကိုဆရာမပြောတာပါ။ဒါကြောင့်အင်္ဂါသားသမီးတွေစိတ်အဓိကဖြစ်နေတယ်။ဒါကြောင့်မို့လို့အင်္ဂါသားသမီးတွေအတွက်ဘာလေးပဲလုံလိုက်လုံလိုက်ဥမာတင့်လျော်သောစိတ်၊ပြေလျော့သောစိတ်ဒါမျိုးတွေထားနိုင်နေဆိုရင်တော့ကိုယ့်ဘက်ကနေပြီးတော့မှလိုရာဖြက်ပိုကောင်းမယ်။တချို့ဆိုရင်ကိုချင်းစာတွေကအရန်များတယ်အင်္ဂါသားသမီးတွေ။အဲ့လိုအင်္ဂါသားသမီးတွေအတွက်ကကြတော့ပို၍ကိုကလည်းစိတ်ချမ်းသာမှုရရှိတယ်လို့ကိုရရှိတဲ့အတိုင်းပဲသူများကိုလည်းပဲစိတ်ချမ်းသာမှုပြန်ပေးနိုင်မယ်လို့တနစ်တာမှတွေ့ရပါတယ်အဲ့တော့အင်္ဂါသားသမီးတွေကံကောင်းနေနောက်တစ်ခုကကြတော့တနင်္လာသားသမီးမိတ်ဆွေများတနင်္လာသားသမီးမိတ်ဆွေတွေကကြတော့လေနည်းနည်းလေးကျဲမာကြီးထူချတတ်တယ်ကျဲမာကြီးနဲ့ပတ်သက်ပြီးတော့လေတစ်ခုမဟုတ်တစ်ခုမှအမြဲဟိုစီယုံစီကံပြရလိုက်ငွေတွေကုန်းလိုက်ဒီတနစ်တာလုံးဖြစ်တတ်တာနော်ဒါကြောင့်မို့လို့နံပါတ်1ကအစားတောက်စီခြင်းပါနံပါတ်2ကကြတော့အနေထိုင်လေးစီခြင်းပါနောက်ဆိုရင်တနစ်လာသားသမီးတွေအတွက်တနစ်တာကာလတစ်ခုမှာကျန်းမာရေးမကောင်းမှုကျန်းမာရေးညံ့မင်းဆိုတဲ့အရာလေးဟာရောင်းပြန်ပြန်ဖြစ်သွားပြီးတော့ကျန်းမာရေးတွေကောင်းမင်းလုံးဝပလန်ပလန်ထမင်းနောက်ပြီးတော့ငွေကြီးဆိုလို့ချင်းလဲဟော့ဟော့တိုင်းတိုင်းဝင်လာမင်းလို့တွေ့ရပါတယ်ဒါကြောင့်မို့လို့အနေထိုင်လေးရင်အစားတောက်ကလေးရင်ဒါလေးကိုဂရုစိုက်ပေးပါနောက်ပြီးတော့လူအထင်မြင်လွဲမှားမှုတနင်္လာသားသမီးတွေအများဆုံးခံရတတ်ပါတယ်ဒါကြောင့်မို့လို့အဲ့တော့လူအထင်မြင်လွဲမှားမှုခံရတယ်ဆိုတာဘာကြောင့်ဖြစ်နိုင်မလဲနှုတ်ကအဓိကဖြစ်ပါတယ်ဒါကြောင့်မို့လို့နှုတ်ကနေပြီးတော့ပြောတာဆိုတာလေးတွေကိုအတက်နိုင်ဆုံးစဉ်းကျင်ပါဒါဆိုရင်တော့သူများရဲ့အထင်မြင်လွဲမှားမှုတွေလုံးဝသွေးပြင်သွားမယ်လို့တွေ့ရပါတယ်နော်နောက်တစ်ခုကတောက်ကြသားသမီးများတောက်ကြသားသမီးကြတော့ဗာလဲဆိုတော့မတည်ငြိမ်တဲ့အကြောင်းအရာတွေအများကြီးဖြစ်တတ်တယ်မတည်ငြိမ်ဘူးဆိုတာကလေကောင်းသောမတည်ငြိမ်ခြင်းလည်းရှိရဲဆိုးသောမတည်ငြိမ်ခြင်းလည်းရှိတယ်ကောင်းသောမတည်ငြိမ်ခြင်းဆိုတာကကြတော့ကုန်တယ်တွေကူးတန်းရောက်ဝင်လုပ်ကင်နေသူတွေဟိုရန်ကုန်ကနေတခြားနေရာကိုသွားတယ်ဒါမှမဟုတ်ချင်းဒီကိုလက်ရှိနေရာနေပြီးတော့မှနောက်တနေရာကိုကူးပြောင်းနေအဲ့လိုကူးပြောင်းပြီးတော့ရောက်ဝင်လုပ်ကင်နေတဲ့မိတ်ဆွေတွေအင်မတန်ရောက်အောင်ဝင်ရကောင်းတယ်ဒါမတည်ငြိမ်ခြင်းပဲလေအဲ့မတည်ငြိမ်ခြင်းကကောင်းသောမတည်ငြိမ်ခြင်းနောက်ဆိုးသောမတည်ငြိမ်ခြင်းကဗာလဲဆိုတော့
ကိုဘက်ကတတိထားဖို့ပြောတာပေါ့နော်ဆိုတော့မတည်ငြိမ်ရေးဆိုတာကဥမာကိုကလက်ရှိအိမ်ကနေနေတယ်ဒီအိမ်မှာကိုအိမ်နွေးရေးမှာရန်ကားတယ်မူယူတယ်တောက်စားတယ်နောက်ပြဿနာရှာတယ်ဆေးဆူတယ်အဲ့လိုမျိုးဆိုလို့ချင်းဒီအိမ်ရှင်ကလည်းမကြိုက်တော့ဥပမာရက်ွက်ကလည်းကိုအလိုမရှိတော့အဲ့တော့ဒီတနေရာနေပြီးတော့မှနောက်တနေရာကိုကူးပြောင်းသွားတာအဲ့ဒါကြဆိုတော့မတည်ငြိမ်ခြင်းလို့တွေ့ရတယ်အဲ့တော့ကောင်းသောတည်ငြိမ်မတည်ငြိမ်ခြင်းပြုတ်လို့မလားဆိုသောမတည်ငြိမ်ခြင်းကိုပြုတ်လို့မလားကိုကိုတိုင်းဝေးဝေးပြီးတော့မှဟိုဆုံးဖြတ်ပါအဲ့တော့အရင်ဆိုးသွားတာလည်းမတွေ့ရဘူးနံပါတ်1ကကိုပုံမှာပဲမူတည်တာလေကိုကောင်းတာလို့ရင်ကောင်းတာဖြစ်မယ်ဆိုးတာလို့ရင်ဆိုးတာဖြစ်မယ်ဒါပေမဲ့ကံအားဒီလိုမျိုးအညံလေးတွေရှိနေတဲ့အခါမှာကိုကကောင်းတာကိုသူမြတ်တဲ့နှစ်ဆပို့ထုတ်လိုက်တဲ့အခါမှာကောင်းတဲ့အရာကမိမိစီကိုဓာတ်လိုက်ဝင်လာပြီသားနော်အဲ့ဒီအကြောင်းတရားလေးပါတောက်ကြသားသမီးများနောက်ဆုံးကကြတော့စနေသားသမီးတွေစနေသားသမီးတွေကကြတော့မကောင်းတဲ့အရာတွေမှာကြော်စောတက်တယ်အဲ့တော့မကောင်းတဲ့အရာတွေမှာကြော်စောတက်တယ်ဆိုတော့မိမိအနေနဲ့လှုပ်ဆောင်လိုက်တဲ့လှုပ်ဆောင်ချက်မှန်သမျှမှာတခုခုဆိုလို့ချင်းကိုလှုပ်လိုက်တဲ့အမှားလေးတခုကြောင့်မို့လို့ကိုနာမည်ကြီးသွားတာကြီးရမတရားကြီးဆက်နာမည်ကြီးသွားတဲ့အခါမှာဗေဒီယာတော်တော်ကိုသတိထားမိနေတယ်အဲ့ဒါလေးကိုမဖြစ်ပါစေနဲ့အဲ့တော့ကြော်စောတဲ့အခါမှာကောင်းတဲ့ကြော်စောမှုမျိုးကိုကြော်စောခြင်းနဲ့ဆိုရင်တော့အဓိကဘာလို့ရမလဲဆိုတော့အနေတိုင်းကိုစင်ကျင်ပေးပါအနေတိုင်းစင်ကျင်လိုက်မယ်အမူအရာလေးတွေအပြုတ်အမူလေးတွေကိုစင်ကျင်လိုက်မယ်ဆိုရင်ကောင်းသောကြော်စောခြင်းတွေမိမိစီကိုရရှိမယ်ပိုင်ဆိုင်မယ်လို့တွေ့ရပါတယ်နောက်တစ်ခုကကြတော့စနေသားသမီးတွေအတွက်ကကြတော့ဘာလဲဆိုတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့အားနေတဲ့တယ်ကျမကြီးအားနေတာကဘာယောဂါတွေဖြစ်နိုင်လဲဆိုတော့တနစ်တာလုံးကိုကျမပြောတာနော်ဒါချုပ်ပြီးပြောတာတနစ်တာလုံးမှာစနေသားသမီးတွေကဒူးမကောင်းတာဒူးမြက်တာဒူးနာတာနော်ချက်ဒီခါအောက်ပိုင်းပေါ့နော်ခါအောက်ပိုင်းနေအဓိကကျမကြီးညံ့တာအဲ့ဒါလေးတွေကိုဘယ်လိုစိုက်စီခြင်းပါလဲအဲ့တော့ကိုကဒီအဓိကတော့ဒူးနာတတဲ့ဆိုလို့ချင်းဒူးမနာအောင်အထိုင်ထားလေးတွေကိုတတိထားပါဇိုးကနဲ့ဇက်ကနဲ့ထိုင်လိုက်တာဇိုးကနဲ့ဇက်ကနဲ့ထားလိုက်တာအဲ့ဒါမျိုးတွေကိုမလုပ်ပါနဲ့ဒါဆိုရင်စနေသားသမီးတွေကောင်းသောကြော်စောခြင်းနဲ့အနေတိုင်းဆင်ခြင်ပြီးတော့မှကျမကြီးကိုလည်းပဲအနေတိုင်းဆင်ခြင်လိုက်မယ်ဆိုရင်ကောင်းသောကျမကြီးတွေလည်းတောက်လျှောက်ဖြစ်ပေါ်လာမယ်တကယ်လို့ညံ့နေတဲ့ကျမကြီးရှိခဲ့တယ်ဆိုရင်တော့ကိုယ့်ရဲ့စိတ်ထက်ခွန်အားကြောင့်ကိုယ့်ရဲ့အနေထိုင်ကြောင့်ကျမကြီးနဲ့ပတ်သက်ပြီးတော့ပြောင်းလဲသွားမယ်ကောင်းသွားမယ်လို့တနစ်တာလုံးဆရာမတွေးရှိရပါတယ်အဲ့တော့ဒါလေကိုရီးယားသားသမီးတွေအတွက်1385ခုနှစ်ကိုပြောင်းလဲတဲ့အခါမှာအဲ့ဒီကောင်းတဲ့အရာလေးတွေစုတဲ့အရာလေးတွေကိုဆရာမအတူချုံးပြီးတော့မှဆရာမဖော်ပြပေးကြတာပါအဲ့တော့ကိုရီးယားသားသမီးမိတ်ဆွေများဒီနေ့ညမှာဆရာမရဲ့ live လေးကိုဝင်ရောက်ကြည့်ရှုပြီးတော့အားပေးကြတဲ့ချစ်တော်မိတ်ဆွေအားလုံးလေးတနစ်တာကာလတစ်ခုမှာဝေးကြီးနှလားပါးတွေပွန်လန်းပါစေလုပ်ငန်းဆောင်တော်များအဆင်ပြေချမ်းမြေ့ပါစေရောင်းရင်းဝင်ရဖျက်ဖျက်မှာရောင်းဖတ်ဝယ်ပိုင်းတွေပွန်လန်းလာပါစေကျန်းမာရေးနဲ့ပတ်သက်ပြီးတော့ပိုရေးပို၍ကျန်းမာရေးကောင်းပါစေလို့ဆရာမကဒီနေ့ရလေးရနေပြီးတော့မှလုပ်ကွန်းဆက်တာပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေသိန်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေသိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မလေးခိုင်ဆွေစင်တင်ရဲ့1385ခုနှစ်အတွက်တနစ်စာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေသိန်က channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းချစ်ပရန်ပေါင်းမြန်မာတက္ကသိုလ်1385ခုနှစ်မှာအစအစရရာအစဉ်ပြေချုံးဝေကြပါစေလို့လဲကျွန်တော်တို့ရဲ့မေသိန်က channel ကနေစုမုံကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအငယ်ကူဆက်လက်ပြီးတော့ဆီယမ်မာလေးခိုင်ဆွေစင်တင်းရဲ့တနစ်စာအနစ်ချုပ်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာ